အစ္စရေးဟားမတ်စ်ပွဲလိုအရေးကြီးတဲ့ပြဿနာတွေကိုသဘောထားကွဲလွဲမှုတွေနဲ့လုံခြုံရေးကောင်စီကမဖြေရှင်းနိုင်ဖြစ်နေတဲ့အခြေအနေနဲ့အတူကမ္ဘာကြီးဟာဝရုံသုံးကခေတ်ကာလတဲ့ရောက်ရှိနေပြီလို့ကုလသမဂ္ဂအတွေ့အကြုံမူကြောင့်အန်တိုနီယိုဂူတာရက်ကပြောပါတယ်။ဂူတာရက်ကတောင်ပိုင်းမြို့ရာဖာကိုအစ္စရေးတပ်တွေဖိတိုက်မယ်ဆိုပါကလူသားချင်းစာနာထောက်ထားရေးအိမ်မက်ဆိုးကိုပုံမှုအခြေအန
ကမ္ဘာလုံးဆိုင်ရာအချိန်ကြောင်းရဲ့တစားခံတွေကိုလွှတ်ပေးရမယ့်အချိန်ချရောက်ပြီဖြစ်တယ်လို့ဆိုခဲ့တာပါ။2024ခုနှစ်အတွက်ဦးစားပြီးလုံဆောင်ရမယ့်အချက်တွေနဲ့ပတ်သက်ပြီးလုံခြုံရေးကောင်စီရဲ့မလုံမဖြစ်တဲ့အခြေအနေကြောင့်ကမ္ဘာကြီးဟာပုံမှန်အနေရရှိလာနေရလို့သူကပြောပါသေးတယ်။ ကမ္ဘာလုံးဆိုင်ရာငြိမ်းချမ်းရေးအတွက်မိဂုံးနေထုံးမဲ့အဓိကဇင်းကြံတစ်ခုဖြစ်တဲ့လုံခြုံရေးကောင်စီဟာပထဝီနိုင်ငံရဲ့အကွယ်အပြဲတွေကြောင့်ရှေ့မတိုးနိုင်ဖြစ်နေရတယ်လို့ဆိုပါတယ်။ဒါလုံခြုံရေးကောင်စီရဲ့သဘောထားကွဲလွဲမှုပထမဆုံးအခြေမဟုတ်တယ်လို့အစိုးရဆုံးသဘောထားကွဲလွဲမှုဖြစ်တယ်လို့သိရပါတယ်။ယူကရိန်း၊ဆူဒန်အရှေ့လေပိုင်းနဲ့တခြားဒေသတွေမှာပြည်ပခါတွေကြောင့်လူသ
ကျွန်တော်တို့ရဲ့စစ်ပွဲဟာတဘာဝတရားဖြစ်ကယာတိဥရုပြောင်းလဲမှုကိုအသေးအတန်တိုက်ဖြတ်ကြရမှာဖြစ်တယ်လို့ဆိုပါသေးတယ်။